Median လုံးများကိုခံနိုင်ရရှိတဲ့ epoxy တန်ကြောင်းဆိုက်ကို SH-EP3 SH-EP3 နဲ့တန်ကြောင်းဆိုက်ရာတွင်အသုံးပြုမည့် tools များအသုံးပြုမည့် rebar size အတွက်သတ်မှတ်ထားတဲ့အကျယ်နဲ့အနက်ရအောင်ဖောက်ပါဖုံများလုံးဝပြောင်းဆင်သွားသည့်အထိလေမုတ်ဆက်ကိုအသုံးပြုပါတန် brush ဖြင့်တန်ရှင်းရေးလုပ်ပါလေမုတ်ဆက်ဖြင့်ထပ်၍တန်ရှင်းရေးလုပ်ပါတန်ရှင်းရေးပြုလုပ်သည့်အဆင့်အားအနည်းဆုံး2ကြိမ်ပြုလုပ်ပါဆေးဘူးကို Stronghold dispenser တွင်တက်ဆင်ပါဆေးဘူးအဖုံးကိုဖွင့်၍ nozzle တက်ပါဆေးရောဆက်သည့်အထိညှစ်ထုတ်ပြီးဆွန့်ပစ်ပါအပေါက်ထဲသို့3ပုံ2ပုံခန့်လေးခုချင်းမရှိအောင်ဆေးဖြည့်ပါတန်ချောင်းကိုလက်ရရစ်လှည့်၍တက်ဆင်ပါSH-EP3 သည်12မိနစ်အကြာမှဆေးစခဲ့ပြီး9နာရီအကြာမှဆေးသားတည်ပါသည် Stronghold တန်ချောင်းဆိုက်ကို SH-EP3